2001တော့ထွက်တဲ့ဖက်ကအရန်3000ပဲထွက်ခဲ့လို့ပြောတယ်ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ရဲ့ R Boy Sneaker Boy အစီအစဉ်ကနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ဒီတစ်ပတ်ကျွန်တော် review လုပ်ပေးမယ့်ဖက်နက်လေးကသူကနည်းနည်းလေးသူကစိတ်ဝင်စားဖို့ကောင်းတယ်။ဘာကြောင့်လဲဆိုတော့ဒိန်းဒါကျွန်တော်ဒီနေ့review လုပ်ပေးမယ့်ဖက်နက်ပါ။ဒါကတော့ကျွန်တော် Midnight Navy လို့ခေါ်ပါတယ်။ဒီ Midnight Navy ကသူကကျွန်တော်တို့ဂျပန်နိုင်ငံအတွက်ပေါ့နော်။သူကလုံးဝဒါ limited exclusive ထုတ်ထားပေးတဲ့ဖက်နက်ပါ။အဲ့တော့ဒီဖက်နက်ဘူးကသူကစလာကလေးကကျွန်တော်တို့ပုံမှန်ဒီ Nike ဘူးတွေဆိုရင်ကျွန်တော်အခြားအယောင်နဲ့လာတယ်ဥမာဟိုအနီပေါ်မှာအနက်တို့ဘာလို့အဲ့လိုမျိုးလာတယ်ဒီသူကတော့ဒီ exclusive သူကဂျပန်ဖြစ်တဲ့အတွက်သူကဘူးကသူကငွေမြင်အောင်နဲ့လာတယ်အဲအိမ်မှာမှကျွန်တော်တို့ဒီဟိုပေါ့နော်ဒီဘူးလေးကိုကျွန်တော်ဖွင့်ပြမယ်ဒီဘူးလေးကိုကျွန်တော်စားဖွင့်လိုက်မယ်ဆိုရင်ဟိုမှာအရင်ဆုံးဒီဘူးမှာပေါ့နော်သူ့ရဲ့ဒီကုတ်နံပါတ်ပါမယ်ပြီးွားရင်ဒီအထက်ကဒီ packing လောက်ထားတဲ့စက်ကူမှာသူက2001-2020ဆိုပြီးပါတယ်။ဘာကြောင့်ပါလဲဆိုတာကိုပေါ့နော်ကျွန်တော်ထပ်ပြီးအထက်မှာရှင်းပြပါမယ်။အဲ့တော့ဒီလိုဖွင့်လိုက်ပြီးဆိုတာ ਨੇ တရာဒါသူ့ရဲ့ဒါသူ့ရဲ့ကာလဝေးပါ။သူကကျွန်တော်နာမည်အတိုင်းပဲသူက Navy Blue ရဲ့ဒါ Midnight Navy ပေါ့နော်။ဒါ Midnight Navy ရဲ့ဟောဒီကအဖြူရောင်ရဲ့နောက်ပြီးတော့ကျွန်တော် Silver Swoosh ရဲ့သူကအဲ့3ရောင်ကိုပဲအဓိက base ထားပြီးတော့သူကကာလဝေးလုပ်ထားပါတယ်။ဒီဖက်နက်ကသူကဘာကြောင့်2001-2020ဆိုပြီးတော့သူကရေးထားလဲဆိုရင်ကျွန်တော်တို့2000တခုနှစ်တော့သူကဂျပန်နိုင်ငံအတွက်သူကဒါမျိုးပေါ့နော်သူကထွက်လာဘူးတယ်ဒါပေမဲ့အဲ့တော့ကျွန်တော်အရန်လဲငယ်သေးရယ်ကျွန်တော်ဖနက်ကလည်းအဲ့တော့အခုလိုမျိုးဟိုကျွန်တော်နိုင်ငံသားကထွက်သမျှဟာကိုချက်ချင်းအဲ့လို order ပေးနိုင်တာလို့ဘာလို့ဝယ်ရတာမလွယ်ကူတဲ့အချိန်ပေါ့နော်အဲ့မျိုးဆိုတော့ဖနက်ကစူးစောင်းအောင်ခက်တယ်ပြီးတော့ပိုဆိုးတာအဲ့ချိန်တော့2001တော့ထွက်တဲ့ဖနက်ကအရန်3000ပဲထွက်ခဲ့လို့ပြောတယ်အဲကျွန်တော်စီမှာလည်းအဲ့ဖနက်ကမရှိဘူးအဲဒါပေမဲ့ကျွန်တော်အခုပုံထဲမှာပြထားပြီးတဲ့အတိုင်းပဲဒီသူကဘာတွေကွာခြားလဲဆိုတော့အဲသူကဒီ height ပေါ့နော် height ကတော့နည်းနည်းကွာခြားတယ်အဲပြီးွားလို့ရှိရင်ဒီကျွန်တော်တို့ဒီ Air Jordan logo လေးကသူကအဲ့မှာအခြားအယောင်လေးလို့ဖြစ်နေတာတော့ကျွန်တော်သိထားမိတယ်အဲအဲ့တော့ဒီကျွန်တော်အခုထွက်တဲ့2020မှာထွက်တဲ့ဒီဂျပန်ဟာအတော့ဟာကြတော့ကျွန်တော်ကဒါမဖြစ်မနေကျွန်တော်ဝယ်ရမယ်ဆိုတဲ့အတွင်းနဲ့ကျွန်တော်ရောက်အောင်ကျွန်တော် order မလိုက်တယ်အခုကျွန်တော်လက်ထဲရောက်လာပါတယ်အဲ့တော့ဒါလေးကိုကျွန်တော်ပြပါမယ်အဓိကဒီအောက်ဆိုးပေါ့နော်အောက်ဆိုးကိုကြည့်မယ်ဆိုရင်သူကဒီ Midnight Navy ကိုပဲသူကတရောင်လေးကိုသူကတုံးထားတယ်ပြီးရင်ဒီ Mid Sole ကိုကြည့်မယ်ဆိုရင်ဒီ Mid Sole မှာဆိုရင်ဒါကျွန်တော်တို့အဖြူရောင်ပေါ်မှာပဲသူက stitching ကသူကအဲ့လိုဟိုအဖြူရောင်လေးနဲ့ပဲပြန်ထိုးထားပါတယ်ဒီဖက်နက်မှာပေါ့နော်အရန်ထူးခြားတဲ့ဟာလေးကဘာလဲဆိုတော့သူကကိုဒီလေတုံးတဲ့ leather quality ပေါ့ leather quality ကကျွန်တော်အခြားကျွန်တော် Jordan 1တွေအခြားကျွန်တော်ဖက်နက်တွေကျွန်တော်မှာတော်တော်များများရှိပါတယ်အဲ့ဒီဖက်နက်တွေနဲ့ရှင်းလိုက်လို့ရှိရင်သူ့ရဲ့ leather ကအရန် soft ဖြစ်တယ်ဟိုကြည့်လိုက်တာနဲ့ကိုသိတာဒီလိုနှိပ်လိုက်တာနဲ့ကိုသူကလုံးဝအရန်ကောင်းတဲ့ leather quality ကိုတုံးလာမယ်အရန်သိတာတယ်ပြီးွားလို့ရှိရင်လည်းသူ့ရဲ့ထူးခြားတာဒီ tan ပေါ့နော်ဒီကြောင့်ဒီရှာထိပ်ပါသူကထိုးရတဲ့လူကိုလည်းဒီ Nike Air ဆိုပြီးတော့ထိုးရတယ်အဲ့ဒါအဲ့ဒါလေးကလည်းဒါကျွန်တော်ပုံမှန်လုံးလေးလုံးထားမရှိတဲ့ဒီ Jordan 1နေမှာဟိုပါဗောနော်ဟိုလုံးတဲ့အရာလေးပေါ့သူကအဲပြီးွားလို့ရှိရင်ဒီကျွန်တော်တို့တန်းရဲ့အနောက်မှာဟောဒီမှာကျွန်တော်တို့2001-2020 and 2001ဆိုတော့ကျွန်တော်အစိုးရပြောထားတဲ့ဒီဟို2001တော့ထွက်ခဲ့တဲ့အဲဒီဟာကိုသူကကိုစားပြုတယ်ဒီ2020ဆိုတော့အခုဒီဖက်နက်ပေါ့နော်ဒီဖက်နက်ထွက်တဲ့ဒီနှစ်ကိုကိုးစားပြုတာအဲ့တော့ဒီနိုင်ငံကကျွန်တော်နှစ်20နီးပါးလောက်ကြာပြီးတော့မှပြန်ပြီးတော့ release လုပ်တာဖြစ်တဲ့အတွက်ဒီဖက်နက်ကကျွန်တော်တို့ collectors item တစ်ခုအနေနဲ့ကျွန်တော်ကတော့မြင်တယ်ဘာကြောင့်လဲဆိုတော့ဒါရှိသင့်တယ်လို့လည်းထင်တယ်ပြီးွားရင်သူအထဲထဲမှာဆိုရင်သူကဘာလဲဆိုရင်ဒီမှာကျွန်တော်တို့ COJP ဆိုပြီးတော့သူကကျွန်တော်တို့ဟာပေါ့နော်ဂျပန်ကိုသူကပြောချင်တာပေါ့ဗျာအဲဒါကတော့သူ insole လေးပေါ့ဟုတ်အဲ့တော့ပြီးရင်သူ့ရဲ့နောက်တစ်ခုကဘာလဲဆိုကျွန်တော်တို့ဒီကျိုးကနည်းနည်းလေးသူကဟိုပေါ့နော်ဟိုဒီကျိုးနဲ့မတူသူ့ရဲ့ဒါကတော့သူအပိုးထည့်ပြလိုက်တဲ့အဖြူကျိုးအဲဒါပေမဲ့ဒီ navy ကျိုးကသူကနည်းနည်းလေးအလုံးပုံစံမျိုးပုံဖြစ်တယ်အဲဒီကျိုးကလည်းဒါထူးခြားတဲ့ဒီဖနက်ရဲ့ထူးခြားတဲ့အချက်တစ်ခုပေါ့သူရဲ့ retail price ကဒေါ်လာ190ဆိုပေမဲ့အဲကျွန်တော်က resale market မှာပြန်ပြီးတော့
ဝယ်ရတာပေါ့နော်အဲ့တော့ resale market ဆိုတော့ဒီရန်ကုန်အရောက်နဲ့ပါတဲ့ဆို 38,000 လောက်ကြာတယ်ဒါပေမဲ့ तू က size ပေါ်တော့မူတည်ရဥပမာ size ကအဲဟိုပါပေါ့နော်အဲကျွန်တော်နေတဲ့ 38,000 နေ 4,000 ကျားလောက်တော့ range ထဲမှာတော့ဒီကောင်ရှိတယ်အဲဒါပေမဲ့ तू ရဲ့ဒီ uniqueဖြစ်တဲ့အရာအစောပြောလို့ပေါ့နော်တုံးထားတဲ့ leather quality နောက်ပြီးတော့ဒီကျွန်တော်တို့ Air Jordan logo လေးကလည်းဒါအကြည်အောင်ပေါ့နော်ဒီ logo လေးတုံးထားဖြစ်ကြတော့သူက unique ကတော့ကျွန်တော်အမြင်မှာတော့အရင်ဖြစ်တယ်ပြီးရင်နောက်တစ်ခုက colorway colorway ကအဲကျွန်တော်တို့ယောက်ျားလေးတော်တော်များများမှရှိတဲ့အမေးရောင်တို့အဲအဲ့လိုမျိုးနေနဲ့သူက drag ဖြတ်ပြီးဝတ်လို့ရှိရင်ဘယ်ဟာနဲ့မဆိုအဆင်ပြေလောက်တဲ့ colorway ဖြစ်တဲ့အတွက်ဒါလေးကအဲကျွန်တော်အနေနဲ့ကတော့အာဒါ mic day ဆိုတဲ့ဖဏတ်တရံပေါ့နော်ဒီဖက်နှက်လေးကိုကျွန်တော်ကတော့အရန်သဘောကြတယ်အဲဒီဖက်နှက်ကိုရအောင်ကူညီပေးတဲ့အဲကျွန်တော်ညီလေးစင်ကာပူအောင်မြင့်မြတ်ဆိုတာရှိပါတယ်အဲသူစီမှာအာဖက်နှက်တွေဝယ်လို့ရှိရင်လည်းစိတ်ချရတယ်သူကဈေးနှုန်းလည်းသူကမများဘူးအဲ resale market မှာပဲသူကအသက်နိုင်ဆုံးဖြစ်အောင်တော့သူကျွန်တော်ကူညီပြီးအများနဲ့ရှာပေးရင်ညီလေး thank you ပါအဲ့တော့ဒီနေ့အာဒီ midnight navy လေးကိုအခုကြည့်နေတဲ့ကျွန်တော်ညီကိုတွေဘယ်လိုမြင်လဲဆိုတာလေးကို comment box မှာရေးပေးပါအဲပြီးသွားလို့ရှိရင်လည်းနောက်တစ်ပတ်မှာကျွန်တော်တို့ဘယ်ဖက်နှက်တွေကိုထပ်ပြီးတော့အဲ unboxing နဲ့ review လုပ်မလဲဆိုတာကိုတစ်ချက်ဆောင်ကြည့်ပေးပါအဲ့တော့မဆောင်ကြည့်ခင်မှာကျွန်တော်ရဲ့ our travel diary ဆိုတဲ့ page လေးကို like and follow see first လေးလုပ်ပေးပါပြီးသွားရင်ကျွန်တော်ရဲ့ youtube page ကိုလည်း subscribe နဲ့အဲ့ဘဲလေးကိုကျွန်တော်နှိပ်ထားပေးပါအဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်တွေ့ပါမယ်တတအားလုံး bye bye ကျွန်တော်တို့ကောင်းတဲ့နေ့လေးဖြစ်ပါစေ။